မင်္ဂလာပေါင်းနဲ့ပြည့်စုံကြပါသရှင်။လောကကျော် channel ကပြန်လေးကြိုဆိုလိုက်ပါရနော်။ကျွန်မကတော့တင်ဆက်သွင်းရေးဆဲပါ။ဒီကနေ့မှာတော့အုတ်ကံမြို့မှာတက်ဆွဲထားတဲ့လာကာတာ231ခွန်တရင်ကပုံမှုနဲ့တစ်ချက်ကြီးခိုင်နဲ့တနက်နဲ့လဲပြောင်းနေလို့အသေးအတန်ကြိတ်ရှာနေတဲ့ဆိုတဲ့တဲ့နဲ့စစ်ကောင်စီကစစ်တပ်ရင်ဆိုင်တဲ့ဇီယာသတိအပါဝင်နေပြီးတော့မြို့နယ်6ခုကိုငါးဦးတက်ပို့မဆူရပို့မှတလေးလေးထုတ်ပြန်လိုက်တဲ့ဆိုတဲ့တဲ့တဲ့ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ပထမဆုံးအနေနဲ့ရန်ကုန်နဲ့တိုက်ကြီးမြို့နယ်အောက်ကမြို့တွင်တပ်ဆွဲထားတဲ့စစ်ကောင်စီလေကြောင်းရဲကာကွယ်ရေးတပ်ကတနက်နဲ့လဲစက်တင်ဘာလ14ရက်နေ့ကစပြီးပျောက်ဆုံးနေတယ်လို့မြို့ကတွင်စီကသိရပါတယ်။အောက်ကမြို့ကျွန်းတော်ကုန်းအုပ်စုတခြားဆယ်နေလျက်စစ်တပ်အာဘေးရုံမှတပ်ဆွဲထားတဲ့အောက်ကမြို့အခြေစိုက်အမှန်131ခွန်လေကြောင်းရဲကာကွယ်ရေးတပ်လက်ကာတ131ခွန်တရင်ကဘုံမှုကန်ဆောင်တဲ့ကာပါစာတပ်တို့ MA5 pistol တနက်တလက်နဲ့တက်ကြည်ကန်ဆောင်တဲ့ MA3 ချေမုံရေး rifle တလက်စုစုပေါင်းနှစ်လက်ပျောက်ဆုံးနေတာလို့သိရပါတယ်။အရိတပ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတရားတွေပြောဆုံးခဲ့တဲ့စက်တင်ဘာလ14ရက်နေ့ကစလို့အုတ်ကံမြို့နယ်အတွင်းအမိုက်ပုံတွေအပါဝင်နေရအနှံ့နဲ့လဲရှာဖွေနေပေမဲ့ဒီကနေ့အထိမတွေ့သေးဘူးလို့မြို့ကန်တအူကပြောပါရယ်။စပြောက်တာက14ရက်ကပေါ့သူတို့ကိုယ်တိုင်ကိုဘလို့ပြောက်လို့ပြောင်းမှမသိဘူးအထက်ကိုလည်းမတည့်ရသေးဘူးဒီနေ့တိကျရှာနေတာသူတို့စက်သားတွေလည်းလူဆုံနေတနက်တွေပဲပြောင်းနေတာတနက်ကောကြီးပေါက်တွေရောကြီးတွေပါအကုန်ပါသွားတာနေတိုင်းရှာနေတာရှာတာမှသူတို့ခိုင်းလို့ရတဲ့သူများများကိုခေါ်ပြီးအမိုက်ပုံတွေမှရောရှာတာဘလို့မျိုးလဲဆိုတော့တနက်တွေဖွဲ့လို့ရနိုင်မယ်ဖွဲ့ထားနိုင်တယ်ဆိုတဲ့နေရာတွေအကုန်လိုက်ရှာတာလို့လုံခြုံရေးရအမိမပေါ်လို့တဲ့အုတ်ကံမျိုးကအမျိုးသားတအုပ်ကအရာတွေ time ကိုပြောကြားခဲ့တာပါ။လက်နဲ့ခရံပြောင်းဆိုရင်စစ်တပ်တရင်တွေက၎င်းတို့အတက်ဌာနတွေကိုအချိန်နဲ့တပြေးညီတင်းပြရတာဖြစ်ပြီးပြန်မတွေ့တာမျိုးဆိုရင်စုံကုံဘွက်စစ်စီကစစ်တရားရုံးအပေါ်မူတည်ပြီးထောင်ကျထုတ်ပယ်ပြစ်ဒဏ်ချမှတ်ခံရနိုင်တယ်လို့ CDN တပ်မတော်သားတအုပ်ကပြောပါရယ်။လက်နဲ့ခရံပြောင်းတယ်ဆိုရင်သူတို့ကွက်ကဲမှုတိုင်းတမဌာနချုပ်တွေကိုချက်ချင်းတင်ပြရရတယ်။ကိုယ်ကိုင်နေတဲ့တနက်ပါပြောက်တာဆိုတော့အမှုကပိုကြီးတယ်။ကြိတ်ရှာနေတာတော့ပြန်တွေ့ရင်ကောင်းတာပေါ့။ပြန်မတွေ့ရင်ထိန်ချမ်းတာပါတမှုထက်တုံးမှာ။လက်နဲ့ပြောက်တာကအရင်ကလုံထုံးလုံးကြီးကအဆုံးခုံးဖွဲ့တယ်။နောက်စစ်တရားရုံးပေါ်မူတည်ပြီးလက်နဲ့တံမိုးသုံးစပေးရော်ရတယ်။ပြီးရင်ထောင်ချထုတ်ပေးပေါ့လို့စီဒီအန်တပ်မတော်သားအရာရှိတို့ကပြောပါရယ်။အုတ်ကံမျိုးအခြေစိုက်လာကာတာ231ခွန်တိုင်းဟာဆက်အနာသိမ်းပြီးတဲ့နောက်အုတ်ကံမျိုးစကောင်စီကိုတာဝန်ယူထားရတဲ့တပ်ဖြစ်ပြီးအဲ့ဒီတိုင်းကစကောင်စီတပ်သားတွေကဒေသခံတွေကိုအကြောင်းမဲ့ဖမ်းဆီးနှိပ်စက်တာတွေလုပ်ဆောင်နေတာတွေရှိတယ်လို့ဒေသခံတွေစီကနေသိရပါတယ်။ဆက်လက်ပြီးနောက်ထပ်သတင်းကြောင်းရလေးတစ်ခုကတော့စစ်ကောင်စီရုံးဆိုင်ရာနေပြီးတော့ကောင်စီနယ်မြေမြို့နယ်6ခုမှာငါးဦးတပ်ပုံမဆူရနဲ့ညမထွေရအမိန်ပုံမှာတလေးလေးကိုစစ်ကောင်စီလက်အောက်ကအထူးတီအိုချိုရီဌာနကစက်တင်ဘာလ9ရက်နေ့မနေ့ကရက်စွဲနဲ့ထုတ်ပြန်လိုက်ပါတယ်။နေပြီးတော့ကောင်စီနယ်မြေအတွင်းစေယုံကျုပ်တရှိရာဇီယာတီတီအပါဝင်တက်ကီနာအော်ဒရာပြမနာလဲဝေတက်ကုံစတဲ့မြို့နယ်6ခုမှာပုံမှာတလေးလေးထုတ်ပြန်လိုက်တာဖြစ်ပြီးစပူတီတီနဲ့ပုံပါတီတီမြို့နယ်တွေတော့ပါဝင်တာမတွေ့ရသေးပါဘူး။ထုတ်ပြန်ထားတဲ့မျိုးနယ်တွေအတွင်းမှာလူငါးဦးတက်ဖို့မဆူဘူးစူဝေဟောပြောစီတန်းလဲလဲသွားလာတာတွေမလုပ်ဘူးနဲ့ညမထွေရအချိန်ကိုည12နာရီကနေမနက်4နာရီထိလို့ပေါ်ပြထားပါတယ်ဒီလိုထုတ်ပြန်တာနဲ့ပတ်သက်လို့နေပြီးတော့မှကိုဗစ်တွေအဖြစ်များနေလို့ငါးဦးတက်ဖို့မဆူရဆိုပြီးတော့ပုံမှန်တလေးလေးနဲ့ရော်ပြီးထုတ်ပြန်တာလို့လဲဝေးမျိုးကန်တွေကသုံးသပ်ပြောပါတယ်ဆက်ကဆက်ကယူနေတာလားလို့ပဲပြောရမယ်အခုကနေပြီးတော့မှထူးထူးခြားခြားဖြစ်တာကကိုဗစ်ပဲကိုဗစ်တွေတော်တော်များများပြန်တွေ့လာတယ်အဲ့ဒီမှာသူတို့ကထိချုံနေပြီလို့ကြေကြော်ထားတော့အရင်လိုကိုဗစ်စီးမြင့်နေပါရင်အမိန့်ထုတ်ပြရင်အချက်ကွဲမှာဆိုလို့တလေးလေးနဲ့ရောချတာခုလည်းဘသူမှဆန္ဒထွက်ပြနေတာမဟုတ်တယ်လို့ဘုံကွဲတာလည်းမရှိတာကြပြီကိုဗစ်တွေပြအဖြစ်များလာလို့လူစုလူဝေးမလုံနဲ့လို့မထုတ်ချင်လို့တလေးလေးနဲ့ငါ့အုပ်တက်ဖို့မဆွေရဆိုပြီးလဲချတာအရင်တကြံမှာတော့ငါထုတ်တဲ့တလေးလေးတော့အခုတည်းပြန်ရုပ်ရသေးတာမဟုတ်ဘူးလို့လဲဝေးမျိုးကအမျိုးသားတအုပ်ကအရာရီတိုင်းကိုပြောပါရယ်ပြီးခဲ့တဲ့ဧပြီလအတွင်းတကြံကာလမတိုင်မီကလည်းစစ်ကောင်စီလက်ကအထူးတီအိုချိုကြီးကနေပြီးတော့ကောင်စီနဲ့မြင်းမျိုးနဲ့အားလုံးကိုအခုလိုပုံမှန်တလေးလေးထုတ်ပြန်ခဲ့ပါသေးတယ်။ဒီနေ့ကြောင်းရလေးတွေကတော့ဒီလောက်ပါပဲရှင်။အားလုံးပဲကိုရော့စိတ်ပါချမ်းသာကြပါသေးရှင်။